ဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကအခုလက်ရှိမှာငွေရေးကြေးနဲ့ပတ်သက်လို့ကိုကိုကိုကံညံ့နေရလို့ခံစားနေရတယ်ဆိုရင်ငွေကြေးနဲ့ပတ်သက်လို့အခက်အခဲတွေကြုံနေရတယ်လက်ရှိမှာကိုယ့်ရဲ့ငွေရေးကြေးအဆင်မပြေတာမျိုးတွေအရန်ကိုများနေမယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားသင့်ပါတယ်ဆိုတော့ဒီဗီဒီယိုလေးမှာကျွန်တော်ပြောပြပေးသွားမယ့်အကြောင်းအရာတွေကငွေရေးကြေးနဲ့ပတ်သက်လို့အခက်အခဲတွေအရန်ကိုကြုံတွေ့နေရပြီဆိုလို့ရှိရင်လုံးလို့ရမယ့်ရည်ရည်လေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့မိမိကအခုလက်ရှိမှာငွေကြေးနဲ့ပတ်သက်လို့အရန်ကိုအခက်ခဲနေများနေတယ်ကိုကိုကိုငွေလက်ပိတ်နေရလို့ခံစားမိရတယ်ဆိုလို့ရှိရင်ကျွန်တော်အခုပြောပြပေးသွားမယ့်ရည်ရည်လေးတွေကိုတစ်ခုချင်းစီလိုက်ပြီးတော့မှလုပ်လို့ရပါတယ်ဆိုတော့ဒီရည်ရည်လေးကိုလုပ်မယ်ဆိုလို့ရှိရင်ကို့အနေနဲ့ကငွေကြေးနဲ့ပတ်သက်တဲ့အခက်ခဲတွေကိုပြေလည်သွားစေဖို့ကို့ကိုကူညီထောက်ပံ့မဲ့သူတွေပေါ်လာနိုင်တယ်သို့မဟုတ်တနည်းတစ်ဖုံနဲ့အဆင်ပြေသွားတာမျိုးကို့ရဲ့ငွေကြေးရဲ့အခက်ခဲတွေကိုပြေလည်သွားစေဖို့ကူညီမဲ့သူတွေပေါ်ပေါက်လာတာမျိုးတွေကြုံရတဲ့သဘောတရားလေးဖြစ်ပါတယ်ဒါကြောင့်မလို့လက်ရှိမှာကို့အနေနဲ့ငွေကြေးနဲ့ပတ်သက်လို့အခက်ခဲတွေကြုံနေရမယ်ဆိုလို့ရှိရင်ကျွန်တော်အခုလက်ရှိပြောပြပေးသွားမယ့်ရည်ရည်လေးတွေကိုလိုက်ပြီးတော့လုပ်လို့ရပါတယ်ဆိုတော့ဒီရည်ရည်လေးတွေကနေ့နံအနေနဲ့ခွဲခြားထားတာရှိတယ်ဆိုတော့နေ့နဲ့ခုနှစ်ခုရှိရဲဆိုတော့ကျွန်တော်ရည်ရည်လေးခုနှစ်ခုထုတ်ထားတယ်ဆိုတော့ဒီရည်ရည်လေးတွေကိုဒါလိုက်ပြီးတော့မှလုပ်လို့ရတယ်ကိုကိုရိုင်ကတနင်္ဂနွေသားသမီးဖြစ်မယ်ဆိုရင်တနင်္ဂနွေသားသမီးတွေလောက်ရမယ့်ရည်ရည်လေးတွေကိုလုပ်ပါကိုကိုရိုင်ကတနင်္လာသားသမီးဆိုလို့ရှိရင်တနင်္လာသားသမီးတွေလောက်ရမယ့်ရည်ရည်လေးတွေကိုကျွန်တော်တစ်ခုတစ်ခါရင်တစ်ခါတည်းတန်းစီပြီးတော့မှကျွန်တော်ပြောပြပေးသွားမယ်ကိုရဲ့မွေးရနေရမှာပဲလုံးလို့ရတယ်ကိုကတနင်္လာသားသမီးဖြစ်တယ်ဆိုတနင်္လာနေ့မှာပဲဒီရည်ရည်လေးကိုလုပ်ပါကိုကတနင်္ဂနွေသားသမီးဖြစ်တယ်ဆိုတနင်္ဂနွေနေ့မှာပဲဒီရည်ရည်လေးကိုလုပ်ပါဆိုတော့ရည်ရည်လေးတွေကအញ្ញံကိုလွယ်ကူပါတယ်ရိုးရှင်းပါတယ်ကျွန်တော်တစ်ခုချင်းလေးစီပြောပြပေးသွားပါမယ်ဆိုတော့ကျွန်တော်ကိုဒီဗီဒီယိုလေးကိုကြည့်နေတဲ့မိတ်ဆွေအနေနဲ့ကျွန်တော်ကိုဂရီးတစ်ခုတော့ပေးဖို့လိုအပ်ပါတယ်ဒီရည်ရည်လေးကိုလုံးဝတေချာပေါက်လုပ်ပါမယ်ဆိုရယ်ဂရီးလေးတစ်ခုပေးဖို့လိုအပ်ပါတယ်အကယ်၍ကျွန်တော်ပြောတဲ့ဗီဒီယိုလေးတွေကိုနားလည်မယ်ကျွန်တော်ပြောတဲ့ရည်ရည်လေးကိုလိုက်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကိုမန်နဲ့မှာရည်ရည်လေးလုပ်ပါမယ်ဒေါက်တာဒါမှလို့ရှိရင်လည်းရည်ရည်လေးလုပ်ပြီးပါပြီရည်ရည်လုပ်မယ်လို့ခရီးပေးတယ်သာသဖြင့်အဲ့လိုမျိုးလေးကွန်မန့်လေးတစ်ချက်မှန်းထားပေးပါဆိုတော့ဗီဒီယိုလေးမစခင် like and share လုပ်ပြီးတော့မှလည်းအားပေးလို့ရပါတယ်တနင်္ဂနွေသားသမီးတနင်္ဂနွေသားသမီးဒီနေ့ကကြတော့အခုလက်ရှိကငွေကန်လေးကပြန်တော့ကောင်းလာပြီဆိုတော့ငွေကြီးနဲ့ပတ်သက်ရင်တော့ခက်ခဲလေးတွေကဒါမကြခင်ချွေနှွတ်မှပြည်လေသွားမယ်ဆိုတော့သဘောတရားလေးရှိပြီးတော့မှကို့အတွက်ငွေကြီးနဲ့ပတ်သက်ရင်အခွင့်အမ်းအသစ်သစ်တွေပေါ်လာတာမျိုးတွေဖြစ်တတ်တယ်တနင်္ဂနွေသားသမီးနေ့ကအခုလက်ရှိမှာအနီရောင်တော်တော်လေးကိုရှောင်ရှားသင့်တယ်နောက်တစ်ခုကအနက်ရောင်တော်တော်လေးကိုရှောင်ရှားသင့်တယ်ထင်မပါတဲ့အနီရောင်နက်ရောင်အញ្ញံကိုရှောင်မှာအနီရောင်နက်ရောင်နဲ့ပတ်သက်တာတွေသိပြီးတော့မှဝေးစင်သုံးဆွဲတာမျိုးတွေမလုံးနဲ့ကျန်တဲ့ရောင်တွေဝေးပြဿနာမရှိဘူးအဆင်ပြေတယ်တနင်္ဂနွေသားသမီးတွေအတွက်ရည်ရည်လေးကိုပြောပါဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ဖျားမှာရေနွေးချမ်းတစ်ခွက်နဲ့နေကြာစိတစ်ပကံကလူပြေမှာဆူတောင်းပေးရမှာဖြစ်ပါတယ်။တနင်္ဂနွေနေ့မနက်ခင်း9:00နာရီ8:00နာရီ9:00နာရီအစီအပြေတဲ့အစီအပြေတဲ့အချိန်မှာလုပ်ပါ။တနင်္ဂနွေသားသမီးဖြစ်တာဖြစ်တဲ့ကြောင့်တနင်္ဂနွေနေ့မနက်ခင်း9:00နာရီလောက်မှာရေနွေးကွက်ရေနွေးကြမ်းတစ်ခွက်ရဲ့နေကြာစိတစ်ပကံရဲ့ကပ်ပြီးတော့မှာဖះမှာကပ်ပြီးတော့မှာလှူပြီးတော့ကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ခက်ခဲတွေပြည်လည်သွားစေဖို့ဆူတောင်းပေးရမှာဖြစ်ပါတယ်။မိမိကတနင်္ဂနွေသားသမီးဖြစ်တဲ့ဆိုလို့ရှိရင်ငါကြတော့ကို့အနေနဲ့ဖះမှာလစ်ဖို့အချို့ရေးတပလင်းကတ်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။နောက်တစ်ခုကဖះမှာဂန်းကော်ပန်းကတ်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။ဆိုတော့တနင်္လာသားသမီးအနေနဲ့တနင်္လာနေ့မှာမနက်ခင်း 9:00 နာရီလောက်မှာလစ်ပိုအချိုရီတစ်ခွက်ရဲ့လစ်ပိုအချိုရီတပလင်းရဲ့ပြီးတော့ဂန်းကော်ပန်းကတ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။ကိုယ့်ရဲ့ခက်ခဲတွေပြည်လည်သွားစေဖို့တော့ဆူတောင်းလို့ရပါတယ်။အင်္ဂါသားသမီးဖြစ်မဲ့ဆိုလို့ရှိရင်တော့ဖះမှာကြာသံကျော်တပကံရဲ့ရည်နွေးချံတစ်ခွက်ရဲ့ကပ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။ကြာသံကျော်တပကံရည်နွေးချံတစ်ခွက်ဖြစ်ပါတယ်။ကပ်လို့ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။အင်္ဂါသားသမီးအနေနဲ့ကသတိထားမယ့်ကိစ္စတွေကအယောင်းွယ်ကိစ္စတွေအယောင်းသတိထားရမယ်။ဈေးရောင်းဈေးွယ်လုပ်တယ်သို့မဟုတ်အယောင်းွယ်တစ်ခုခုလောက်ကင်နေတာမျိုးတွေဖြစ်မယ်။နိုင်ငံခြားမှာလုံးလုံးနေရသူတွေဖြစ်မယ်သို့မဟုတ်နိုင်ငံခြားနဲ့ဆက်ဆက်တဲ့လုပ်ငန်းတွေလုပ်နေသူဖြစ်မယ်ဆိုလို့ရှိရင်အယောင်းကိုသတိထားပေးရမှာဖြစ်ပါတယ်။ဆိုတော့အင်္ဂါသားသမီးအနေနဲ့ကအင်္ဂါနေ့မှာဖះမှာကိုယ့်ရဲ့အိမ်မိသားစုဖះမှာမျက်စောဖះမှာကြာတန်ညောတပကံရဲ့နောက်တစ်ခုကရည်နွေးချမ်းတစ်ခွက်ရဲ့ကပ်ပြီးတော့မှဆူတောင်းပေးလို့ရပါတယ်ကိုယ့်ရဲ့အခက်ခဲတွေပြည်လာပါသေးဆိုပြီးတော့မှဆူတောင်းပါဆူတောင်းတဲ့နေရာမှာလည်းကိုဖြစ်စီခြင်းနဲ့ဆူတစ်ခုကိုပဲတောင်းဖို့လိုအပ်မယ်ဗျာဥပမာကိုကလက်ရှိကအကျွေးပြင်မရမနေဘူးဆိုလို့ရှင်အကျွေးပြင်ရပါစေသာသဖြင့်ကိုဖြစ်ခြင်းနဲ့အရာတစ်ခုကိုပဲဆူတောင်းပေးရမှာဖြစ်ပါတယ်ဘုဒ္ဓဝုသားသမီးအနေနဲ့ကကြတော့အခုလက်ရှိမှာကကောင်းကျိုးပေးတဲ့အရာလေးကိုပြောပါဆိုလို့ရှိရင်တော့အပြာရောင်တော်တော်လေးကိုကောင်းကျိုးပေးတယ်ဘုဒ္ဓဝုသားသမီးတွေလက်ရှိမှာအရေးကြီးကိစ္စတွေလုပ်ဆရာရှိမယ်ဆိုရင်အပြာရောင်ပါတဲ့အဝတ်အစားတွေကိုများများဆက်စားလေးဝေးစင်သုံးဆွဲသွားဖို့လိုအပ်နေမယ်အရေးကြီးတဲ့အင်တာဗျူးတွေဖြေရရှိမယ်စာမွေးတွေဖြေရရှိမယ်ဆိုလည်းဒါအပြာရ
ံပါတဲ့ဝေစာလေးတွေကိုများများဝေစင်သုံးဆွဲပေးခြင်းအဖြစ်ကိုယ့်တို့ကကံထောက်ပံ့နေရရှိစေတယ်။ဗုဒ္ဓဟူးသားသမီးအနေနဲ့ကရတရားလေးလုပ်ဖို့တို့ဆိုလို့ရှိရင်ကိုယ့်ရဲ့ငွေကြေးတွေအစင်ပြေသွားစေဖို့ဗုဒ္ဓဟူးနေ့မနက်ခင်း9နာရီ8နာရီ9နာရီအချိန်လေးလောက်မှာပဲဖျားမှာရေအေးအေးလေးတစ်ခွက်ကတ်လုပ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။ရေအေးရလေးပေါ့ရေချမ်းချမ်းလေးရေအေးအေးလေးတခွာကတ်လို့ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်။အကယ်၍ကိုကိုရန်ကဖျားမှာတောက်တော်ရီကတ်နေကြဆိုတော့ဒါတောက်တော်ရီအေးအေးလေးတခွာကတ်လို့ပြီးတော့မှဆူတောင်းလိုက်ပေါ့ဗျာ။တောက်တော်ရီ3000တော်ရီမျက်နှာသစ်တော်ရီတောက်တော်ရီ3ခွက်အဲ့လိုမျိုးခွက်လေး3ခွက်ကိုသားပြုတ်ပြီးတော့မှကတ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်။ကြာတာရိသားသမီးအနေနဲ့ကကျတော့ကိုယ့်ရဲ့အိမ်မိသားစုဖျားမှာကိုယ့်ရဲ့အိမ်ဖျားမှာကော်ဖီလေးတစ်ပကံကော်ဖီလေးတစ်ခွက်ကတ်လို့ပြီးတော့မှဆူတောင်းပေးလို့ရပါတယ်။ဖျားပန်းထိုးဖို့အတွက်ဆိုလို့ရှိရင်တော့တပြေပန်းဖျားပန်းကိုထိုးပြီးတော့မှဆူတောင်းပေးလို့ရပါတယ်။ပန်းထိုးမယ်ဆိုလို့ရှိရင်တော့ညနေခင်းကိုထိုးတာကပို့ပြီးတော့မှအဆင်ပြေနိုင်ကြီးများပါလိမ့်မယ်။တောက်ကြသားသမီးအနေနဲ့ကတော့အခုလက်ရှိမှာသတိထားကြကိစ္စဆိုလို့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တာလေးသတိထားပေးရမယ်။ကြာတာဝိသားသမီးတွေကစိတ်ထဲမှာအဆင်မပြေမှုတွေခံစားရတဲ့ပုံစံလေးမှာလက်ရောကာတွေတော်တော်လေးများတယ်။စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပြဿနာတွေပေါ့။အိမ်ကမိသားစုကြောင့်စိတ်မကောင်းပါဘူးလို့စိတ်ရှုပ်နေရတယ်တို့အဲစိတ်တွေတွေးဝေးနေတယ်တို့ဒီလိုပြဿနာဖြစ်တတ်တယ်ပေါ့နော်ဒါကြောင့်မလို့အဲတောက်ကြသားသမီးနေနေကတော့ဒါစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ပြဿနာတွေတတိထားဖို့လိုအပ်ပါလိမ့်မယ်တောက်ကြသားသမီးတွေရေတရာလုံးဖို့တော့ဆိုလို့ရှင်တော့လက်ရှိမှာငွေကြီးနဲ့ပတ်သက်တဲ့ခက်ခဲလေးတွေပြည်လည်ဖို့တော့ဆိုရင်မြတ်စွာဘုရားမှာချိုးရှင်တပကံကတ်လို့ပြီးတော့မှဆူတောင်းပေးလို့ရပါတယ်အကျိုးပေးတဲ့အကြောင်းအနေနဲ့ဆိုလို့ရှင်တော့အပြာရောင်တော်တော်လေးကိုအကျိုးပေးရတွေ့ရတယ်ဒါကြောင့်တောက်ကြသားသမီးတွေတောက်ကြနေမနေ့ကင်း၈နာရီ၉နာရီဆိုတဲ့အချိန်ကာလမျိုးမှာဖះမှာချိုးရှင်လေးတပကံကတ်ပြီးတော့မှဆူတောင်းပေးပါချိုးရှင်ကတော့အဆင်ပြေရမြေပဲချိုးရှင်ဖြစ်မယ်ဆိုလည်းရတယ်ရိုးတန်းတန်းလေးပေါ့အဓိကတော့ချိုးရှင်ပေါ့နော်ဖြစ်မယ်ဆိုလို့ရှင်အဆင်ပြေပါတယ်ဖះပန်းကိုထိုးခြင်းနဲ့ဆိုလို့ရှင်တော့တောက်ကြအနေနဲ့ကကြတော့ခန္ဓမာပန်းထိုးပြီးတော့မှဆူတောင်းပေးလို့ရပါတယ်စနေသားသမီးတွေစနေသားသမီးအနေနဲ့ကကြတော့အခုလက်ရှိကအခက်ခဲကြီးရှားတဲ့အနေနဲ့လွန်မြောက်တော့မယ့်ကာလတစ်ခုလို့ပြောလို့ရတာပေါ့ကိုယ်တို့ကစိတ်ပင်ပန်းစရာရှိမယ်ဆိုရင်ဒါလေးတွေကပပျောက်သွားမယ်ဆိုတဲ့သဘောတရားလေးရှိတယ်စနေသားသမီးအနေနဲ့ကငွေကြီးနဲ့ပတ်သက်တဲ့အခက်ခဲကြီးကြုံနေရမယ်ဆိုလို့ရှိရင်ဖះမှာနွားလို့လေးတစ်ခွက်ကပ်ပြီးမှဆူတောင်းပေးပါပန်းနေထိုးရင်လည်းဆိုလို့ရှိရင်တော့သစ္စာပန်းပရိငူပန်းထိုးပြီးတော့မှဆူတောင်းပေးလို့ရတယ်ဆိုတော့မနက်ခင်းစနေနေ့မနက်ခင်း9နာရီ8နာရီအဆင်ပြေပါတယ်ဒီရတရားလေးကိုလုပ်ပြီးတော့မှရတရားခြေလို့ရပါတယ်โอเคပါဆိုတော့ကျွန်တော်အခုလက်ရှိပြောပြပေးခဲ့တဲ့ရတရားတွေကငွေကြီးနဲ့ပတ်သက်လို့အခက်ခဲတွေပြည်လည်သွားအောင်လုပ်လို့ရမယ့်ရတရားလေးတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ဆိုတော့ဒီရတရားလေးတွေကအရောက်လွယ်ကူတာဖြစ်တဲ့အတွက်ကြောင့်အားလုံးဒီမှာလဲလိုက်ပြီးတော့မှလုပ်လို့ရမယ်လို့ကျွန်တော်ဒီနေရာနေပြီးတော့မှယုံကြည်ပါတယ်ဆိုတော့ဒီရတရားလေးတွေကိုတေချာပေါက်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ comment ထဲမှာဒီရတရားလေးကိုလုပ်ပါမယ်ဆိုပြီးတော့မှကျွန်တော် comment လေးတစ်ချက်လေးရေးပေးသွားပါဆိုတော့ video တွေကတော့ဒီနေ့ကတော့ဒီလောက်ပဲအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ် video တွေမှာကျွန်တော်ပြန်ပြီးတော့မှတွေ့ကြပါမယ်